နေတီအောင်ငါပြောပြခြင်းနဲ့ဒါငါခံစားချက်ပါနေဒေါသမဖြစ်နဲ့ဆက်နေခြင်းလားငါမင်းနာမပဲမင်းကမဖြစ်နိုင်ဘူးဆိုပြီးငါကိုစီမတာပါနဲ့ဒါပဲအိမ်မှာတွေ့တဲ့စားစီပြုံးလဲမင်းရှိတော့ငါမတယောက်တည်းဒီတော့ဘာပြန်ပြောဖို့ခတ်တဲ့မင်းနဲ့ငါဖြစ်ဖြစ်နှစ်ချက်စဉ်တက်မဲ့လေကားတစ်စင်းလို့ညှော်လင့်ချက်သုံးချက်တစ်သက်လုံးတော့မဟုတ်ခဲ့ဘူးပြောတယ်မင်းမဆက်ရစေအိမ်တော်လိုက်တည်ပေးမယ်ငါကအောက်ချင်းနဲ့ရှောင်းနေပါပြီအချင်းရဲ့အိုးဝါအိုးဝါမင်းနဲ့ခွေးချင်မို့ရာရာကငါဖြစ်ရှင်မဲ့အချင်းအတွက်နဲ့သက်ရှင်မဲ့ကိုယ်မဆောက်ကံပြစ်ငါကခေါင်းတိမို့တော့ဘူးအခုတော့ခေါက်တက်အစ်စ်မင်းအတွက်ဆိုရှေ့ကပဲဘယ်တော့မှနောက်ပြန်ပြစ်မင်းအတွက်ကလွယ်ကူပါတယ်အဲ့ဒီဖောက်ပြန်ခြင်းချစ်တာကိုငါကမြဲတမ်းပဲတီးခံတယ်မားတွေလို့မမြင်ဘူးဘာလို့လို့မင်းမှန်တယ်ငင်းတန်တဲ့နေ့ကိုမြဲအမှန်ပဲပြီးတယ်နေကနိုင်ရနေတာတောင်မှငါကိုရန်လဲတွေ့တယ်ငါရဲ့သတိရချင်းနဲ့အားလုံးမင်းပိုင်ပါတယ်ဟုတ်တယ်ငါကိုချစ်လို့ရိုးသွားလဲနောက်တစ်ယောက်ကိုချစ်နိုင်ပါတယ်မင်းအတွက်ငါကမိုက်တစ်ခုလို့သဘောထားလဲငါအတွက်နေကမချိုးသွားတဲ့သိကိုင်းပါပဲမင်းလိုက်ပါနဲ့နေနေနောက်တယောက်စီမပြောနေရင်လည်းမေးလိုက်ပါလိမ့်မင်းလှုပ်ချင်တာလှုပ်ပြီးသွားရင်နည်းနည်းလေးမှတ်ထားချစ်ခန့်လင်းကမင်းအတွက်ဆိုရင်အရင်အတိုင်းပါပဲကျင်ဘက်ကိုဆွဲလို့ဖြဲကချစ်စိတ်တဲ့တဲကိုခွဲတော့စောက်ကိုမြောက်တဲကိုခွဲတာနေလုံးမတွဲလို့တဲခါနေချိုးကအဲ့လိုပဲလားဝချဖပြောခဲ့သလိုပဲချစ်ဆိုတာကြီးကကုတ်လေကြားတယ်ဝဲလို့ပဲလားငါဖောက်တယ်လဲနေရှောက်တယ်လဲချားစီပဲမြောက်ရဲ့လဲမရွေးတဲ့ကွက်နေရွှေ့တဲ့ကွက်မလိုက်တော့ဘူးနေပြေးတဲ့ဖက်ငါကောင်းတဲ့တွေ့နေချောက်နေရေနာကတ်တွေလမ်းကြောက်တယ်ဟေးရာအားလုံး opposite ပြောင်းပြန်ပဲနားလည်းမှုတွေထက်ထက်တောင်းခံတယ်တော့မထောက်ခံခဲ့မျိုးမျိုးစော်ကဖောင်းပြန်တယ်တို့မှန်မှန်ကောင်းခံလေပလက်ဖန်ထိုးပြီးခေါက်ဆန်ခဲ့ငါဘက်မှာမှန်တရားပြောက်ကိုခုတော့ခံစားတယောက်တည်းလက်ခွဲကိုပြတ်သားလောက်တဲ့နင်းရဲ့တန်ရတွေနဲ့စိတ်ကက်သုံးချခဲ့တဲ့ကောင်နေလိုက်တဲ့မာယာချိုးတွေနဲ့စိတ်ခက်တိုက်ခဲ့တဲ့ဝိုင်းတစ်ခွက်ကိုပြုံးနဲ့မျိုးချပါနဲ့ချိန်မင်းရဲ့